မမင်္ဂလာပါ WLH Education Channel ကနေတော့ပြန်လေးကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ programming အခန်းမှာတော့ကျွန်တော်တို့ visualization ကို modify color နဲ့ size ကို modify လုပ်ထားတဲ့ဟာကိုကျွန်တော်တို့ရှင်းလင်းပြပေးတော့မှာဖြစ်ပါတယ်အရင်ဒီနေ့ကသင်ခန်းစာမှာတော့ကျွန်တော်တို့ဒီပုံနဲ့အဆုံးသတ်ထားတယ်ဆိုတော့ဒီကနေ့သင်ခန်းစာမှာတော့ကျွန်တော်တို့ဒီပုံကနေကိုကျွန်တော်တို့ထပ်ပြီးတော့ modify လုပ်မယ် modify လုပ်မယ်color ကိုကျွန်တော်တို့ data တွေကိုပေးမယ် color ကိုရိုးရိုး default values ဒီလိုမျိုး default values red အနည်းရောသတ်မှတ်ပြီးဆိုတော့ထဲကျွန်တော်တို့ color ကို data တွေကိုကျွန်တော်တို့ပေးပြီးတော့ဒီပုံဒီလိုမျိုးပုံစံဖြစ်အောင်အာ programming မှာတည်ဆောက်တော့မှာဖြစ်ပါတယ် system စတင်ခင်မှာတာကတော့ကျွန်တော်တို့ WLH education channelကနေပြီးတော့တင်ဆက်ပေးတဲ့တခြားသင်ခန်းစာအစီအစဉ်တွေပဲဖြစ်ပါတယ်ဒီသင်ခန်းစာအစီအစဉ်တွေကိုအသေးစိတ်ဝင်ရောက်ကြည့်ရှုချင်တယ်ဆိုရင်ကျွန်တော်တို့ဒီ video out description မှာ link တွေပေးထားပါတယ်အဲ့ဒီ link ကနေပြီးတော့ဝင်ရောက်ကြည့်ရှုနိုင်ပါတယ် subscribe ဖြစ်လဲအပြေးတော့နိုင်ပါတယ်ခင်ဗျာဆိုတော့ပထမအဆုံးအနေနဲ့ကျွန်တော်တို့ q plot ကိုကျွန်တော်တို့ပြန်ပြီးတော့တင်ဖို့လိုတယ် q plot ကိုတင်ဖို့တော့ဆိုရင်ကျွန်တော်တို့က library g plot ကနေလာတယ်ဆိုတော့ကျွန်တော်တို့ library gg plot 2ကိုအကျဉ်းတင်ပေးဖို့လိုတယ်ဆိုတော့ဒီ library gg plot 2ကိုကျွန်တော်တို့က library ကိုကျွန်တော်တို့အာဖွင့်နိုင်ဖွင့်နိုင်အမြဲတမ်းပြန်တင်ပေးဖို့လိုတယ်ဆိုတော့ကျွန်တော်တို့အရင်နေ့ကမနေ့ကအကျဉ်းခန်းကတောင်းခဲ့တဲ့ကုတ်ကဒီကုတ်ဖြစ်တယ်ဆိုတော့ဒီကုတ်ကိုကျွန်တော်တို့ပြန်ပြီးတော့ run မယ်အကြောင်းကိုကျွန်တော်တို့အနည်းအောင်ဖြစ်ပြောင်းနိုင်မယ်ဒီမှာဆိုရင်ကျွန်တော်တို့ဒါ run လိုက်မယ်ဆိုရင်ဒီမှာသူရှိရတိုင်းမယ်ဒါကအကျင့်ခန်းကကုတ်ဖြစ်တယ်ကျွန်တော်တို့ကဒီမှာအကျင့်ခန်းကကုတ်မှာကျွန်တော်တို့က color ကိုအနည်းအောင်ပေးထားတယ် size ကို3လို့ပဲပေးထားတယ်ဆိုတော့ကျွန်တော်တို့ဒီခန်းမှာအကြောင်းကိုကျွန်တော်တို့ကအနည်းအောင်ပေးမှာမဟုတ်ဘူးကျွန်တော်တို့ဒီမှာရှိတဲ့ data ကိုကျွန်တော်တို့ပေးမှာဖြစ်တယ်ဆိုတော့ဘယ်လိုမျိုး data ကိုပေးမှာလဲဆိုရင်ကျွန်တော်တို့ရဲ့ data ရဲ့ column name ပါလေရှိလဲဆိုတာကိုကြည့်ဖို့လိုတယ်ဆိုတော့ကျွန်တော်တို့ရဲ့ data က iris ဖြစ်တယ်ဆိုတော့ဒီမှာ column name ကျွန်တော်တို့မနေ့ကပုံကတိဆောက်ထားတာက x ဝင်ရုံးမှာ sepal land ကိုထားပြီးတော့ y ဝင်ရုံးမှာ petal land ကိုထားလာခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့ကပထမအဆုံး color ကိုပြောင်းမယ်ဆိုရင်ဒီကနေစပြီးတော့ဒီထည့်ကိုကျွန်တော်ယူလိုက်မယ်ပြီးရတဲ့ခါကျတော့ဒီမှာရှင်းမယ်ဆိုတော့ကျွန်တော်တို့ဒီထဲမှာကအနည်းအောင်မပေးတော့ဘူးတခြားဟာတွေကိုကျွန်တော်တို့ပေးလို့ရတယ်ဥပမာဆိုရင်ဒီမှာတခြား column ဒီမှာ sepal width channel ပြီးရတဲ့ခါကျတော့ petal withကျန်တဲ့ species ဆိုတဲ့ဟာကျန်တယ်။ဒီနှစ်ခုမှာဆိုရင်ကျွန်တော်တို့ sepal width ကဆိုရင်အတိုင်းအတာဖြစ်တယ်၊သူက measurement ဖြစ်တယ်၊ကိန်းဂဏန်းဖြစ်တယ်။ပြီးတော့ဒီမှာ species ကကျတော့သူကဘယ်ကောင်လဲ။ပါလဲဆိုတဲ့ဟာ category ဖြစ်တယ်။ဆိုတော့ဒီဟာတွေကိုကျွန်တော်တို့ကတက်မှာဖြစ်တယ်။ဆိုတော့ color တွေနေရာမှာကျွန်တော်တို့က column ကိုပဲရှင်းထည့်မယ်။column ကိုတန်းပြီးတော့ရှင်းထည့်မယ်ဆိုရင်ကျွန်တော်တို့ဒီ open inverted comma close inverted comma မလိုဘူးဒီမှာကျွန်တော်တို့ဒါ sepal width ကိုတန်းထည့်လိုက်မယ်ပြီးတော့ဒီမှာကျွန်တော်တို့ဒါ run လိုက်မယ်ဆိုတော့ဒီမှာသူရှိရတိုင်းမယ်ကျွန်တော်တို့ color နဲ့ run လိုက်တဲ့အချိန်မှာရှင်းပုံနဲ့ပြောင်းသွားပါတယ်ဒီဟာကကျွန်တော်တို့ colorကိုရိုးရိုးအနည်းအောင်နဲ့ပဲပေးလိုက်ပြီးတော့ ranging ဖြစ်တယ်ပြီးတော့ဒီကျွန်တော်တို့နောက်ဆုံး run လိုက်တဲ့ပုံက color အပြရောင်နဲ့ဖြစ်တယ်ဆိုတော့ဒီဟာကကျွန်တော်တို့ numerate ပေါ့နော်ကျွန်တော်တို့ measurement ကို color ပေးပြီးတော့ run လိုက်ခြင်းဖြစ်တယ်နောက်တစ်ခုကဒီဟာကကျွန်တော်တို့ numerate data color ဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ category ကိုကျွန်တော်တို့ run မယ်
ဆိုတော့ဒီကောက်ကိုပဲကျွန်တော်တို့ copy လုပ်လိုက်မယ်ပြောတဲ့ခါကျတော့ဒီမှာ color နေရာကိုကျွန်တော်တို့ကဒီလို measurement မဟုတ်တော့ဘူးကျွန်တော်တို့ species ကိုပေးပြီးတော့ကျွန်တော်တို့ run မယ်ဆိုတော့ဒါကိုကျွန်တော်တို့ control enter နှိပ်လိုက်မယ်ဆိုရင်ဒီမှာသူရှေ့အတိုင်းပဲကျွန်တော်တို့ရဲ့ data ကပို့ပြီးတော့ကြည့်ရတာအဆင်ပြေသွားပြီပဲဖြစ်တယ်ဒီဟာကကျွန်တော်တို့ numeric ကျွန်တော်တို့ကိန်းဂဏန်းဆိုင်ရာပေါ့နော်တတမကိန်း measurement ရှိတဲ့ဟာတွေကိုကျွန်တော်တို့ color ပေးပြီးတော့graph visualization လုပ်လိုက်တဲ့အချိန်မှာဒီပုံပေါ်လာတယ်ပြရတော့ကျွန်တော်တို့ဒီမှာ category species ကိုပေးလိုက်တဲ့ချိန်မှာဒီလိုပုံပေါ်လာတယ်ဆိုတော့ဒီဟာကကျွန်တော်တို့ကဒီဟာက category data column ဖြစ်တယ် category data column ဖြစ်တယ်ဆိုတော့ကျွန်တော်တို့ color ပေးမယ်ဆိုရင် color မှာမျှော်တော့အဖြစ် measurement လည်းပေးလို့ရတယ်အဲ category လည်းပေးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ color နေရာမှာများတော့အဖြစ် category ကိုထားတာပို့ပြီးတော့အဆင်ပြေပို့ရအဆင်ပြေမှာဖြစ်ပါတယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့ site ကိုပြောင်းမယ်ဒီ site ကိုပြောင်းမယ်ဆိုတော့ကျွန်တော်တို့အရှင်ကကောက်ကိုပဲကျွန်တော်တို့ရှူတယ်ပထမအဦးဆုံးကျွန်တော်တို့ဒီကလာကိုအချင်းဖြုတ်လိုက်မယ်ပြောရတဲ့ခါကျတော့ဒီမှာ site လဲအဲ့လိုပဲကျွန်တော် numeric ဟာကိုဒီမှာဆိုရင်ကျွန်တော်တို့မပါသေးတာက separate width မပါသေးဘူး pattern width မပါသေးဘူးဆိုတော့ site ကိုကျွန်တော်တို့ကအရွယ်အစားကို numeric နဲ့ကပို့ပြီးတော့အဆင်ပြေတယ်ဆိုတော့ဒီမှာ site နေရာကိုကျွန်တော်တို့က separate width ကိုထည့်လိုက်မယ် separate width ကိုထည့်ပြီးတော့ကျွန်တော်တို့ဒီမှာ run လိုက်ရင်ဒီမှာသူရှေ့အတိုင်းပဲပုံကပြောင်းသွားပြီပဲဖြစ်တယ် site အရွယ်အစား measurement numeric နဲ့ပတ်သက်တဲ့ဟာတွေဆိုရင်ကျွန်တော်တို့ site မှာထည့်တာပို့ပြီးတော့အဆင်ပြေပါတယ်ဆိုတော့အလားတူပဲနောက်တစ်ခုဒီဟာကို separate width မဟုတ်နောက်တစ်ခုကျန်နေတဲ့ဟာကိုကျွန်တော်တို့ pattern width ဖြစ်တဲ့အဲ့ဒါကိုကျွန်တော်တို့ပေးလိုက်မယ်ဆိုရင်ဒီမှာသူရှေ့အတိုင်းပဲ site ပြောင်းသွားပြီပဲဖြစ်ပါတယ်ဆိုတော့ဒါကကျွန်တော်တို့ numeric ဆိုရင် numeric တို့ဖြစ်ဖြစ် measurement တို့ဖြစ်ဖြစ်ဟာဆိုရင်ကျွန်တော်တို့က site color ထက် site ကပို့ရတော့အဆင်ပြေပါတယ်ဆိုတော့ကျွန်တော်တို့နှစ်ခုလုံးကို color ရော size ရောကိုကျွန်တော်တို့တစ်ခုထဲမှာထည့်ကြည့်မယ်ဆိုရင်ဒီဟာကိုပဲကျွန်တော်တို့ဒီကောက်ကိုကျွန်တော်တို့ကျူလိုက်မယ်ပြောတော့ဒီမှာတစ်ခုထည့်မယ်ပြောတော့ကျွန်တော်တို့ကကလာကို category ဖြစ်တဲ့ species ကိုထားလိုက်မယ်။မှာကျွန်တော်တို့ run လိုက်မယ်ဆိုရင်မှာသူရှေ့အတိုင်းပဲကျွန်တော်တို့ကလာအတွက်ကိုကလာအတွက်ကို species ကရပါတယ်။ဆိုတော့ဒီမှာသူရှေ့အတိုင်းပဲကျွန်တော်တို့ species virginica species ကထိပ်ပိုင်းမှာရောက်တယ်။ထိပ်ပိုင်းမှာရှိနေတယ်။ဒီ petal length ထိပ်ဆုံးမှာရှိတယ် sepal length အမြင့်ဆုံးမှာလည်းရှိနေတယ်။ပြောရတဲ့ခါကျတော့ကျွန်တော်တို့ဒီမှာ species status ကအောက်မှာရှိနေတယ်။အရွယ်အစားရ sepal width အရွယ်အစားရပြောမယ်ဆိုရင်ကျွန်တော်တို့ status ကပို့ပြီးတော့များနေတာကိုသိရှိရတယ်။ဆိုတော့ဒါကကျွန်တော်တို့ဒီနေ့ visualization ရဲ့နောက်ဆုံးအဖြစ်ဖြစ်တယ်။ကျွန်တော်တို့အရှင်ကပုံနဲ့ပြန်ပြီးတော့ရှင်းကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီနေ့ပုံကမြိုင်တူတက်လာတာကိုသိရှိရပါတယ်။ဒါကကျွန်တော်တို့အရှင်နေရပုံမှာအရှင်နေရပုံမှာတော့ကျွန်တော်တို့တန်ဖိုး2မျိုးပဲပါတယ်။ data 2မျိုးပဲပါတယ် sepal length ပါတယ် petal length ပါတယ်။တခြားဟာကသူ့ရဲ့အယောင် default အယောင်ဖြစ်တယ်။ဆိုတော့ကျွန်တော်တို့ရဲ့ဒီနေ့နောက်ဆုံးပုံကဒီမှာ
စပယ်လန့်ပါတယ်ပစ်တယ်လန့်ပါတယ်ပြီးတော့အဲ့ဒီ data ထဲမှာပဲကျွန်တော်တို့ species ဒီအမျိုးထဲမှာအနီးရောင်မျိုးထဲကိုမှကျွန်တော်တို့ species color နဲ့ထပ်ခွဲလိုက်တယ်ဆိုတော့ species 3မျိုးထွက်လာတယ်ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ဒီမှာ sepal width ဒီ point ရဲ့ size ပေါ်မှာမှူတည်ပြီးတော့ကျွန်တော်တို့ဒီ sepal width ဒီရရှိမှာဖြစ်ပါတယ်ကျောစီစင်ကတော့ဒီလောက်လောက်ပါပဲဒီခါမှမရှိနေရှင် comment ထဲမှာဝင်ရောက်ဆွေးနွေးတော်လို့ရပါတယ်နောက်တနေ့သင်ခန်းစာကတော့ကျွန်တော်တို့ shape နဲ့ transparency opacity နဲ့ပတ်သက်ပြီးတော့ဒီ cube block မှာထည့်သွင်းပြီးတော့ visualization လုပ်တာကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ကျောစီစင်လေးကိုကြိုက်နေတဲ့ဆိုရင် like share subscribe လေးနဲ့အပ်ပေးတော့ကြပါအောင်ခင်ဗျာဒီခါမှနှုတ်ဆက်ရင်နောက်အပိုင်း29 visualization cube block advanced with shade and opacity မှာပြန်လည်ဆုံးလို့ကြပါစို့